လာမယ့်ရွေးကောက်ပွဲပြန်လည်အရွေးခံရပါကဝန်ကြီးချုပ်ပရယုတ်ချန်ဝန်ချာရာထူးတက်တက်ဟာ2025ခုနှစ်မှာကုံဆုံးမှာဖြစ်ကြောင်းဒုတိယဝန်ကြီးချုပ်ဝစ်စနုကရီယာနာကအော်တိုဝါလာ31ရက်နေ့တွင်သတင်းထောက်များကိုပြောကြားခဲ့တာနဲ့ပတ်သက်ပြီးဘာကော့ဘော့စ်သတင်းရသိရပါတယ်ဗိုလ်ချုပ်ကြီးပရယုတ်ရဲ့ရာထူးတက်တန်ကန့်တတ်ချက်ပေါ်ပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့ကစီရင်ချက်ချခဲ့ခြင်းဟာဝန်ကြီးချုပ်အဖြစ်ဘလောက်ကြာကြာဆက်လက်ထမ်းဆောင်နိုင်မယ်ဆိုတဲ့အဓိပ္ပာယ်ကိုအကောက်ယူလွှဲမစေခြင်းမရှိကြောင်းမစ္စတာဝစ်စနုကဆက်လက်ပြောကြားခဲ့ပါတယ်ဗိုလ်ချုပ်ကြီးပရယုတ်ရဲ့ရာထူးတက်တန်ဟာဘယ်ကာလမှာကုံဆုံးမယ်ဆိုတာကိုတော့အတိအကျမဖော်ပြထားတော့လဲလက်ရှိပြည်ရင်စာတမ်းအသိပြုပြထားလိုက်တဲ့2019ခုနှစ်ဧပြီလမှာသူ့ရဲ့ဝန်ကြီးချုပ်ယာရုတက်တန်စတင်ခဲ့တယ်လို့သိရပါဗျ။အဲဒါကြောင့်ဗိုလ်ချုပ်ကြီးပရယုတ်ဟာလာမယ့်နှစ်မှာဝန်ကြီးချုပ်အဖြစ်ပြန်လည်အရွေးခံရပါကဖွဲ့စည်းပုံအခြေခံဥပဒေရဲ့ပုံမှာ158ပါပြထားချက်ကြောင့်သူ့အနေနဲ့2025ခုနှစ်တည်းကျော်လွန်ပြီးဝန်ကြီးချုပ်ယာရုမှာဆက်ရှိနေနိုင်မှာမဟုတ်ကြောင်းမစ္စတာဝစ်စနုကထပ်လောင်းပြောကြားခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ158မှာပုဂ္ဂိုလ်တဦးတယောက်က၄နှစ်တာတာဝန်ထမ်းဆောင်နေဖြစ်စေ၈ဆင့်နောက်ဆင့်ထမ်းဆောင်နေဖြစ်စေအဆိုပါအခြေအနေနဲ့မတက်ဆိုင်မဲ့အများဆုံး၈နှစ်အထိဝန်ကြီးချုပ်ရာထူးထမ်းဆောင်နိုင်ကြောင်းပြထမ်းထားပါတယ်။နောက်ထပ်စီရင်ချက်တစ်ခုထပ်မလိုပါဘူး။ဒါပေမဲ့ပုံမှာ158မှာဝန်ကြီးချုပ်ကအိမ်ဆောင်အစိုးရဝန်ကြီးချုပ်ဖြစ်ထမ်းဆောင်တဲ့ကာလနဲ့ပတ်သက်ပြီးဘာမှမပြောထားတာကြောင့်ဘလိုပဲဖြစ်ဖြစ်ဆက်လက်ထမ်းဆောင်နိုင်ရည်ရှိပါတယ်။ရှင်းနှစ်ကြပြီးရင်တော့ယာဒုကချက်ချင်းထွက်ရမယ်လို့တချို့ကအခိုင်အမာပြောနိုင်ကြောင်းမစ္စတာဝစ်စနုကရှင်းပြပါဗျ။အဲဒီနောက်ပုံမှန်159နဲ့ပတ်သက်ပြီးသတင်းထောက်များမှာဆက်လက်မေးမြန်းခဲ့ရာမစ္စတာဝစ်စနုကဝန်ကြီးချုပ်ရွေးချယ်ရမှာတချို့တော့ဥပဒေပညာရှင်များအနေနဲ့ပရယုတ်ယာဒုတက်တာနဲ့ပတ်သက်ပြီးငင်းခုန်စရာဖြစ်နိုင်ကြောင်းအဲဒီပုံမှန်ကိုတုံးနိုင်ကြောင်းပြောကြားမှုရှိတော့လဲမိမိကအသေးအဖွယ်လို့ယူဆကြောင်းဝစ်စနုကဖြေကြားခဲ့ပါဗျ။တစ်ချိန်တည်းမှာပဲဖူတိုင်းပါတီကောင်းဆောင်ချော်နာစထရီကောကဝန်ကြီးချုပ်ကလာမယ့်နှစ်မတ်လမှာကျင်းပမယ့်အစည်းအဝေးများကိုစောင့်ဆိုင်းခြင်းထက်အောက်လုပ်တော်ကိုဖျက်သိမ်းမယ်လို့ယုံကြည်ကြောင်းအော်တိုမားလ31ရက်နေ့တွင်ပြောကြားခဲ့ပါတယ်။ဖိုတိုင်းပါတီကအစောပိုင်းရွေးကောက်ပွဲအတွက်ပြင်ဆင်ထားပြီးပါတီရဲ့ဝန်ကြီးချုပ်လောင်း3ဦးကိုကျင်းပမယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။